မဲရောင်နိုင်ကိုတဝန်လွှာပေးဖို့တဲ့နိုင်ငံ၃နိုင်ငံပဲရှိတယ်။ကဲ။ဘို့လို့မဲရောင်နိုင်မှာအပေါင်းအသင်းမရှိတော့ဘူး။ခွေးကတက်အစိုးရခွေးကတက်လေးပဲတစ်ခုပဲပိုင်နေ။အဲ့ဒီခွေးကတက်လေးတစ်ခုပဲအုပ်ချုပ်ရတဲ့ခွေးကတက်အစိုးရသူတို့ကိုတဝန်လွှာပေးဖို့တယ်၃နိုင်ငံပဲရှိဖုန်းတို့ပြည်သူတွေထင်မှာပေါ့အိန္ဒိယတရုတ်ရုရှားလို့ထင်နိုင်တယ် No မဟုတ်ဘူးတရုတ်နဲ့အိန္ဒိယမပါဘူးအဲ့ထဲမှာတရုတ်နဲ့အိန္ဒိယကမဲအောင်လိုင်းကိုခွာပြဲသွားပြီခွာပြဲသွားပြီအဲ့ဒီ၃နိုင်ငံကရုရှားရဲ့ကမ္ဘောဒီးယားရဲ့ဘာမှတုံးစားလို့မရတဲ့နီပေါ်နိုင်ငံ၃နိုင်ငံကဲတရုတ်နဲ့အိန္ဒိယကသူ့ခွာပြဲသွားပြီတရုတ်နဲ့အိန္ဒိယကနိုင်မင်းကိုပဲလောင်းကြတော့မှာဟိုတလောကမြန်မာနိုင်ငံ resolution ဆိုပြီးကုလသမဂ္ဂမှာအိန္ဒိယတရုတ်ရုရှားကမသိချင်အောင်ဆောင်နေတယ်ကြားနေလိုက်တယ်အခုလည်းပဲတဝန်လွှာပေးဖို့တယ်အိန္ဒိယနဲ့တရုတ်မပါဘူးသူ့ခွာပြဲသွားပြီအဖေဖေတို့ပြည်သူတွေသိရမှာကဘာကြောင့်အိန္ဒိယတို့တရုတ်တို့ကမဲအောင်လိုက်ကိုခွာပြဲသွားတာလဲဆိုရင် MDAA ရဲ့တကူကြောင့်ဘုံတကူကြောင့် MDAA ရဲ့တကူအာနုဘောကြောင့် NDA ဥပဒေကြီးကတကူအာနုဘောသိကြီးတယ်ဒီအဲ့ထဲမှာရောကိုရီးယားအတွက်လည်းပါတယ်တရုတ်အတွက်လည်းပါတယ်ရုရှားအတွက်လည်းပါတယ်မင်းအောင်နိုင်အတွက်လည်းပါတယ်ကမ္ဘာပေါ်မှာအကြမ်းဖက်တဲ့အာဏာရှင်တွေအတွက်အကုန်ပါတယ်တရုတ်ကိုလည်းစီးပွားရေးပိတ်ဆို့တာတွေသူတို့လုံးမယ်ရုရှားကိုလည်းဒီတက်မကပို့ပြီးသူတို့လုံးမယ်မင်းအောင်နိုင်ကိုလည်းဒီတက်မကပို့လုံးမယ်ဆိုတော့မင်းအောင်နိုင်နဲ့ပေါင်းနေတဲ့စီးပွားရေးသမားတွေ MDA ရဲ့တကူအာနုဘော်ကြောင့်အခုထွက်ပြေးကုန်ရပြီအခုတရုတ်တို့အိန္ဒိယတို့ကလည်းခွာပြဲကုန်ကြပြီ။ဒါကြောင့်ဘုရားအမေရိကန်ကိုတိတ်ကျေးဇူးတင်ရမယ်။ MDA ရဲ့ဥပဒေအရတိတ်ပြီးတော့တကောအာနုဘော်ကြီးမားတယ်နော်။မဲအောင်လိုက်ခင်ဗျာ။ဆွေမရှိမျိုးမရှိ။တကောင်ကျွတ်ဖြစ်နေပြီပေါ့နော်။နောက်တစ်ခုကဒီကနေ့လွတ်လပ်ရေးနေ့မှာအကျန့်ဖတ်သမားနလဘိန်းတော်ဝီရသူအပါဝင်တဲ့ဂုံထူးဆောင်ဘွဲဒီကိုမဲအောင်လိုင်းကပြီးတယ်တဲ့အဲ့ဒီမှာနိုင်ငံတော်အခမ်းအနားကြီးနဲ့ရွှေ6ကြက်သားတွေရွှေ9ကြက်သားတွေရွှေပြားကြီးတွေနဲ့ပြီးတယ်တီရီသူတော်ဘသိကြီးတို့တီရီပြန်ချီတို့အဲ့ထဲမှာစာတက်ပြီးတဲ့ဖုန်းကြီးတွေအများကြီးပါတယ်လူတွေအများကြီးပါတယ်ဖုန်းဖုန်းအံ့ဩတာကလေဒီလိုပတ်စံတွေအများကြီးဂုံရခံပွဲကြီးတစ်ခုကျင်ပါပတ်စံဘယ်လောက်ဂုံလဲဆိုအမေရိကန်ဒေါ်လာတန်း30လောက်ဂုံတယ်ဒီနေ့တို့အဲ့ဒီဘွဲပေးတာရောဗိုလ်ချုပ်ခံပွဲကြီးလုတ်တာရောအားလုံးစစ်စစ်ပေါင်းအကုန်ကြငွေရအမေရိကန်ဒေါ်လာတန်း30ရှိတယ်တန်း30အကုန်ရခံပြီးတော့ဘွယ်နှင်းသပင်ကြီးလှုပ်ဘိုယုကံဘွယ်ကြီးလှုပ်တယ်တိရိပြန်ရှိဆိုတာပါဠိတော်မှာမရှိဘူးကဲဘယ်လောက်ရှက်စရာကောင်းလဲတန်း30အကုန်ရခံပြီးဘွယ်နှင်းသပင်ဘိုယုကံဘွယ်ကြီးလှုပ်တာစားတော့မအောင်မရင်းနိုင်ကြဘူးဘလောက်ရှက်စရာကောင်းဘလောက်သိခါကြပေးတာကတီရီပြန်ကြီးတဲ့တီရီသုရမသိကြီးတဲ့တီရီဆိုတဲ့စာဟာပါဠိစာမှာလည်းမရှိဘူးအဲ့ဒီစာကမူရင်းကတက္ကရာကလာတာအိန္ဒိယကလာတာတိရီဆိုတဲ့ပုံပဲရှိတာတိရီဆိုမှကျက်တိမင်္ဂလာလို့ဖြစ်တာတီရီဆိုတာကိုမရှိ
ပြီးတော့မြန်မာပြည်ခေါ်ခေါ်နေတဲ့တီရီလင်္ကာနိုင်ငံမဟုတ်ဘူးအမှန်တော့ဟောဘုန်းတို့တီရီလင်္ကာနိုင်ငံမဟုတ်ဘူးတီရီလင်္ကာပဲတီရီလင်္ကာပဲဒါကြောင့်တန်း30အကုန်ရကံပြီးဘွယ်နေတဲ့ပင်ကြီးတွေဘိုးရှုခံဘွယ်ကြီးလှုပ်တာဘလောက်ရှက်စရာကောင်းတာစားတော်မောင်မီးနိုင်ကြတီရီပြန်ချီဆိုကြီးပေးလိုက်တယ်မှားသွားတော့လဲဘာဖြစ်လဲဆိုတော့သူတို့ ਨੇ မတန်မယာကြီးကိုမတန်မယာကြီးဆိုတော့မှားတော့လဲတန်မမတန်တာမဟုတ်ဘူးလားတန်မမတန်တာတချို့ကဖို့ဖို့ကိုပြန်ချီဆိုတာဘာအဓိပ္ပာယ်လဲပြန်ချီဆိုတာကတဲ့မြန်မာနိုင်ငံကြီးကောင်းရာကောင်းကျိုးဆောင်ရွက်သူများကိုချီးမြှင့်နေပွဲကဲဝီရသူတို့ကိုပေးလိုက်တယ်ဝီရသူတို့မြန်မာနိုင်ငံကောင်းရာကောင်းကျိုးဘာလုပ်လဲအမေစုကိုအယုဒ္ဓအနတ္တတွေဆဲလိုက်တာအဲ့ဒီဘွေရသွားတယ်မြန်မာနိုင်ငံကောင်းရာကောင်းကျိုးဘာရဝေယံပြီးတကယ်အယုဒ္ဓအနတ္တတွေပြောတဲ့ယဟန်ဆိုယဟန်ရုပ်တပါကဘာကျော်တဲ့မကောင်းတဲ့ယဟန်ဆိုတပါအင်္ဂရဘာကောင်းကျိုးမှမရှိဘူးအမိုက်တရိုက်ပဲတကယ်ချင်ဘက်ကြက်ချင်ပဲအဲ့ဒီလူကိုပေးတဲ့ဘွဲကနိုင်ငံရဲ့ကောင်းကျိုးကိုဆောင်ရွက်သူတွေကိုချီးမြှင့်တယ်ပြန်ချီဘွဲပေးတယ်ဘဘတို့မြန်မာနိုင်ငံမှာဘွဲရရထားတယ်ဂုံထူးတွေအများကြီးရထားတယ်ဘွဲရပြီးတော့အတွေးခေါ်မရှိတဲ့သူတွေဟောအုံနောက်ပြတ်တဲ့သူတွေအများကြီးပဲဘုန်းတို့ခေါဏီနာခေါ်တော်တမဏီနာတမနောဆိုတာဂျိုကုတ်ရှိရာဂျိုကုတ်လာလောကကြီးမှာလူတွေကကိုနဲ့တူတာပဲပေါင်းကြတယ်တန်ရာပဲပေါင်းကြတယ်အခုမင်းအောင်လိုင်းလိုလူယုံမှာအကြံဖတ်တဲ့ဘသူတွေပေါင်းနေကြတယ်။သူနဲ့ပေါင်းတဲ့သူတွေကသူနဲ့စိတ်တူကိုယ်တူပလွင်းတူဘူးဆိုအလိုတူလိုရာတွေပေါ့ဂျိုကုတ်ရှိရာဂျိုကုတ်လာတာပေါ့ဂျိုကုတ်ရှိရာဂျိုကုတ်လာကြတာပေါ့ဒါကြောင့်မင်းအောင်လိုင်းနဲ့ပေါင်းနေတဲ့သူတွေအကုန်လုံးကလည်းပဲမင်းအောင်လိုင်းလိုလူယုံမှာအကြံဖတ်တယ်တကယ်အောက်တန်းစားတယ်အုံနောက်တွေအခန်းပြတ်နေတဲ့သူတွေပြင်လို့လုံးဝမရတော့တဲ့သူတွေပဲပေါင်းနေတာဟုတ်လို့ကောင်းတဲ့သူတွေဘယ်တော့မှမပေါင်းအဲ့ဒါရှင်းရှင်းလေးပဲဒါကြောင့်တို့ဘွဲတွေဘလောက်ပဲရထားရထားဘလောက်ပဲဆောင်းမွေးဘွဲတွေအောင်တာအောင်တာအဲ့ဒါတွေကကြက်ရင်အောင်တာပဲဘာလို့ရမှာလဲဖွဲရပြီးတော့အတွေးခေါ်ပြီးပြက်အုံနောက်ပြီးပြက်နေကြတာဒါကြောင့်ဂျိုကုတ်ရှိရဂျိုကုတ်ရဘာအထင်ကြီးစရာမှမရှိဘူးလူယုံမာကလူယုံမာတွေနဲ့ပေါင်းကြတယ်လူမိုက်တွေကလူမိုက်တွေနဲ့ပေါင်းကြတယ်လူအောက်တန်းစားတွေကလူအောက်တန်းစားတွေနဲ့ပေါင်းကြတယ်အယသမကယသမတွေနဲ့ပေါင်းကြတယ်ဖဲသမကဖဲသမတွေဘိန်းစားကဘိန်းစားတွေနဲ့ပေါင်းကြတယ်ခွေခွေချင်းပေါင်းကြတယ်နွားနွားချင်းပေါင်းကြတယ်ဒါသဘာဝပဲလीဗျာဆမ်းမပဆမ်းတာဆိုတော့ဘဘုတ်ဒီကနေ့ပြောမဲ့သတင်းတွေကအများများတဲ့အတွက်ကြောင့်တစ်ခုတစ်ခုကိုအကြ ాయి မပြောတော့ဘူးပေါ့နောက်တစ်ခုကတိုက်ပွဲမှာမသေးတဲ့စစ်သားတွေကိုတဲ့မင်းအောင်လိုင်းကဂုံတူးဆောင်ပွဲကြီးချိန်မြင့်နေသူရဲကောင်ပွဲကြီးပေါ့ရွှေပြားကြီးတွေပြီးတယ်ရွှေတပြားတပြားကိုခွက်နဲ့ကြက်သားရှိတယ်ရွှေတကြက်သားကိုအခုပေါက်သေးနေဆိုရင်3 30ပဲထားလိုက်ဟုတ်လို့ရွှေခွက်နဲ့ကြက်စားဆိုရင်300နီးပါးပဲဗျဒါကြောင့်လည်းပဲအမေရိကန်ဒေါ်လာတန်း30အကုန်ရခံပြီးတော့လောက်တာဒါမဲ့အဲ့ဒါကဖိုးဖိုးတို့ပြည်သူတွေအတွက်လောင်စရာပြောင်းစရာကြီးဖြစ်လိုက်မယ်တကယ်တမ်းဖိုးဖိုးတို့ကြည့်မယ်ဆိုရင်ဘဘတို့ဗုဒ္ဓစာပေတဲ့ကြည့်မယ်ဆိုရင်သင်္ခါတရား4ပါးလို့ခေါ်တယ်။သင်္ခါတရားဆိုတာကတ
都带呀都带叫高呀高叫青要被干的呢离吧不带呀离吧不哎呀个把那个主播那么低他那被呀的不是你被的哦某部里被的啊不会里被的公主里被的必须欧洲里被的这哭哭宝贝啊被的干哪个哎呀哪路口的别的都给我吃着了别的都给我吃着了大家伯伯都都没有吃过路径都没有套看目过路径没有别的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 我估计的伯伯都皮肤吹都带来了路流笑不一不得的没有来了哎呀别的啊我想你的大路路径路流过笑不一啊路里路哎路呢不得的没有来了别人在家了呗但路的话呗别的路里在了估计婆婆都得到了一路干嘛啊没得干干树里别的啊没树过来挪威个挪威树里别他啊估计高丽亚个树里别的日本个树里别婆婆都到了一路的路里哎路树里别的树里别的把别端来说路的要个都嘛大问机多的不必要用一家的骗来的朋友应该路表演的 confidence 路考了 confidence 是哪个过谢萨比楼外面楼谷大问的我的压力不必机来的不要过必送哦他有楼外面是不要用一家的不必要面麻来了所以不要的不一面嘛啦。他叫我都到了一的马里乌来南开的嘎嘎树里七面的哎呦树里七面来的多叫。我都到了一楼的图里嘎不必要阿里系来。不必都我嘛到我的阿里不鸡嘛啦的。啊不没有那个那边都树里比的是啦。他给了都多高呢。哎呀都啊人家把那的都靠了不啊估计你都碰见的我是不来啊你碰见的个真的的都高强没标准嘛都没高强龙王没标准啊那把叫来离手脚呗都是大的我是不来的学宽的家大戏啊你说要多的是大的个真的的都都没没钱没有来过都干过标准嘛把都把标准都没有来嘛没有来呗啊你别人单位你给我树立比来的。这一点把都把表表没有来没给他都搞过麻烦。哎呀等一下等一下路口啦。路二的。路二的。哎呀你说别人给我好他的呀。他叫娘娘比呀的。比的都给我吃家了呗。婆婆个够安有机收下这个路的过来。他没有地的呀的文字间的。不过我南开的妈的妈一起的。不都嘛那样路径路路你的嘛不都嘛不会路口路的路径路路你的嘛好不。他们没他的呀都得呀都得叫路二的路二的。奇妙木索的路二的。他叫了美丽干路挪威路高丽亚路不都都来的妈的路路路二路奇妙比你的我不要。路二也别别别。他叫哎呀路二。那都过来不都。不要哇塞这个表演看嘛七十个人表演的出去的表演的。他来也没得嘛留的。这个表演出大的都呢这个表演真的都呢。哎呀挂了呢哎呀挂了。那这个婆婆呢阿塔斯蒂亚的。哎呦这个老的看嘛都高就够高就。哎呦那个够级别的老啊的。都来高呀没过来高呀没但是我告诉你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 我没有来你告诉你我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 告诉先别急啊都来高呀没过来高比都来高呀没高到你来高呀没哎呦。哎呀所以
ဲ့ဒီခေါင်းဆောင်ဟာជីပွားတုတ်တက်တယ်ပေါ့ဒါခေါင်းဆောင်နေလိုက်နာမယ်အချက်ကြီးပေါ့ဗျာနောက်တစ်ခုကဘုန်းဘုန်းတို့တမဟာနတ္တတာဒါသိအရေးကြီးတယ်ဒန်းတူဆက်ဆံရမယ်ဘုန်းဘုန်းတို့အခုလွတ်လပ်ရေးရတယ်ဘုန်းဘုန်းပြောတယ်လွတ်လပ်ရေးတကယ်အစ်စ်မဟုတ်ဘူးတိုင်းရင်းသားတွေဒန်းတူအခွင့်အရေးမရဘူးအဲ့ဒါဘုန်းဘုန်းတို့ခေါင်းဆောင်တွေပြက်ကွက်နေတာလေမြန်မာနိုင်ငံကြီးကောင်းကျင်နေဆိုရင်အားလုံးကိုဒန်းတူဆက်ဆံရမယ်ဒန်းတူအခွင့်အရေးပေးရမယ်အဲ့မြတ်စွာဘုရားဟောခဲ့တဲ့တရားပဲလူတိုင်းကိုဒန်းတူဆက်ဆံရမယ်ဘယ်တော့မှကိုကအမြင့်ကနေလုံးဝမဆက်ဆံရဘူးအဲ့ဒါတိတ်လို့တယ်တိတ်လို့တယ်ဘယ်ဘာသာနဲ့ပဲတွေ့တွေ့ဒန်းတူဆက်ဆံရမယ်နော်ဘဲဘာသာနဲ့ပဲတွေ့တွေ့ဘန်းသူဘဲတိုင်းရင်းသားဘဲလူမျိုးနဲ့ပဲတွေ့တွေ့တန်းတူဆက်ဆံရမယ်ကိုကအပေါ်စည်းကအထက်စည်းကလုံးဝမဆက်ဆံရအောင်အဲ့လိုအပေါ်စည်းကအထက်စည်းကဆက်ဆံတတ်တဲ့သူမောက်မာတဲ့သူဆိုရင်တွားပြီးသူကထောက်ခံတဲ့သူဘယ်သူမှရှိတော့အဲ့ဒီတရား၄ပါးကအင်မတန်မှလိုအပ်တယ်နော်နောက်တစ်ခုကဖို့ဖို့တို့တချို့ကဒီကနေ့ main online တို့ဘိုးစုခံမွေးကြီးကျင်းပါတယ်အမေရိကန်ဒေါ်လာတန်း30အကုန်ရခံပြီတော့အဲ့ဒီမှာစီရေးပြတဲ့စစ်သားတွေဘုန်းဘုန်းတို့တွေးလိုက်မယ်လက်နက်ကြီးတွေတွေးလိုက်မယ်ပြည်သူတချို့ကပြောတာပေါ့ဟာစစ်သားတွေမကုန်သေးဘူးတဲ့မှအများကြီးကြံသေးတယ်တကယ်တော့အဲ့ဒါစစ်သားအတုတွေဗျအတုတွေဒီနေ့ဒီရက်မှာဒါကြီးလှုပ်ဖို့အတွက်ဒီပွဲကြီးစင်နှွက်ကျင့်ပတ်ဖို့အတွက်သူတို့အကြာကြီးလေ့ကျင့်ပေးထားတာပတ်စံဒီအကုန်ကြခံပြီးတော့အဲ့ဒါအတုတွေကြီးပဲအစစ်တွေမဟုတ်လက်နက်တွေကတော့အစစ်ဖြစ်ရှင်ပြလိုက်မယ်အဲ့ဒီလူတွေအကုန်လုံးကအကုန်အတုတွေပတ်စံပေးခိုင်းတာလောကကြီးမှာပတ်စံပေးခိုင်းအကုန်ရတယ်လောကကြီးမှာပတ်စံသည်ပတ်စံနဲ့မရတာဆိုလို့နှစ်ခုပဲရှိတယ်နံပါတ်1မြမပြည်နဲ့နိဗ္ဗာန်နှစ်ခုပဲရှိတယ်နတ်ပြည်တော်မှာပတ်စံပေးရင်ရတယ်။ဘုန်းဘုန်းတို့နတ်ပြည်ရောက်ချင်းသလား။ဖခင်เจ้าငံဇရက်သိင်းနေလှူဆင်းရဲတဲ့သူတွေကိုလှူအလူတွေတန်းနေအများကြီးလို့အဲ့လူချင်းစီပေါ့သိရင်နတ်ပြည်ရောက်တယ်။အဲ့ဒါပတ်စံပဲ။ဒါကြောင့်ပတ်စံနဲ့မရနိုင်တာဆိုဒီကမ္ဘာလောကကြီးမှာနှစ်ခုပဲရှိတယ်။မြမပြည်နဲ့နိဗ္ဗာန်ပဲ။ဆိုတော့အတုတွေ